ကြောက်တဲ့ကိုချစ်လို့လောင်တဲ့ခက်ရမမီပြက်စီးခဲ့ငါ့ဘွားကြီးတောင်းနေတဲ့လီးကိုရိုက်ချိုးပြီးအခြားကြောင်နဲ့မျက်မှုချိုးအောင်ငါကိုလာပြီးပြောမပြနဲ့ငါကအေးစေးပင်ပင်မှမသိပဲရှိပါစေငါနဲ့မဆိုင်တော့မင်းကြရင်မင်းခံပေါ့မင်းနဲ့ငါတကာကတွေ့သွားပြောပါခဲ့ကြအဲ့ညကပေါ့ဒီတမကိုအလူးလက်လိတ်ခဲ့ညိတ်လေးတောင်မှမင်းထွက်ကြပြတော့ငါကအစ်စ်လာမေးမင်းပါဇက်ကပြောတာပါကင်ပါတယ်ဟေးမင်းကငါရှက်သလားမင်းမဲ့ရှက်တဲ့ရင်နောင်ပဲတော့မှပါကင်လို့မပြောပါနဲ့ဟေးမင်းရဲ့အနောက်ကျောင်းတွေကိုစက်ကစုံစမ်းဒီတကာနဲ့ကရင်ပေါ်မှာပဲစိန်ခနဲ့ဆိုမင်းချစ်ကိုခုမှငါကသိရသလားမင်းကငါချစ်တယ်ပြောပြီးအဖြေတောင်းတဲ့နေကနေမှတ်မိလားနင်ကငါကိုတူတရတန်တရာမေးတယ်ကိုမျက်နှာကိုလက်မှန်နဲ့ပြန်ကြည့်နစ်ဆောက်ခွက်ကလာတာကိုညဆိုရွာဘူးထိုးလို့ကိုလည်းနဲ့ကိုပြန်လုံးနေတဲ့ကောင်မကများလာသေးတယ်နေအကြောင်းနဲ့မသိရင်ခက်မဲ့သူရှေ့ရောက်ရင်စိုက်ကြီးကြိုက်ကြီးနဲ့ရှောက် easy to post တော့နေကတဲ့အမြဲပဲကပ်ပါကြိုက်တဲ့ကောင်လာစောပါလို့လက်ရမခေါ်တာတော်သေးတာဗောနေကိုနဲ့ဖာပြင်းမသိဖြစ်နေတာကိုသိရလားမဲချင်းကိုမသိလို့ငါကခြေတခါကချစ်ခဲ့မိတာကိုကြတော့အဖြစ်တွေပါလားလို့ကိုစိတ်တို့ဒီချင်းတဲ့ပဲငါစိတ်ကိုဖြေနေရတယ်မင်းသိရလားမင်းရဲ့တင်းတွေပဲပတ်ဝန်းကျင်ကအတင်းပဲနားတဲ့တဲ့စက်အောင်မဲ့ပြည့်ရှံခဲ့ကြာလာတော့မင်းအတန်တောင်မကြားချင်လောက်အောင်ပဲရွှေရှာခဲ့အောင်ကုန်ပြီးလမ်းလျှောက်မိတိုင်းကိုဟာကိုဖြတ်ပေးခြင်းစိတ်ပေါက်လာတယ်လုတ်ခဲ့မိတဲ့ကိုဒီကိုတောင်တနာလာတယ်ထားပါကွယ်ပြီးသားမှုမိရဲ့ဗဒေးပါတီကြော်ရအောင်လို့ဒီညအတိလက်တင်နဲ့ပတ်ခါသွားပြီးတူချောင်းကိုဝယ်ပြီးတော့လက်ဆောင်ဖြစ်နေမင်းစီကိုပို့တိုးတယ်ရှိတယ်ငါကူလာပြီးတော့ကြီးမမြနဲ့မင်းပြီးဖို့ကအဓိကပဲမဟုတ်လားဟိုတယ်တကမြောက်ဖူးတဲ့နေရာမင်းပြောစမ်းမှာကန်တော်ကြီးအစပန်းကလေးလဲခြုံဖို့အစိုးမင်းပတ်ခါကိုပြီးကြရင်တော့ပြုံးဟေးမင်းတို့ထားနဲ့နောက်ဆုံးဘိုက်တလုံးနဲ့ငါစီလာပြီးတော့ဂိတ်ဆုံးနဲ့ဆိုဟက်ကောင်မှစောင်းငကန်ချပလိုက်မယ်ငါကအုံတော့မရှိတဲ့နွားမမဟုတ်ပဲတုတ်ခဲတဲ့ငါရဲ့လီးကိုရင်ငါတော့ချစ်တဲ့ဖော်ခုကြတော့အခြားတစ်ယောက်နဲ့ဟိုတယ်ပေါ်တက်ခါစောပြီးကြတော့ဖီးခါလာတော့နောက်တစ်ယောက်ဩခက်လိုက်တဲ့မိမဘလူဟာလဲဟာဒါတောင်မဝဒီပဲငါကိုလာပြီးစွာသေးတယ်ဟေးတော်ငါကလက်ပြားနဲ့တောင်ထိအဲ့လောက်ထိရွှန်ရှာမိမင်းပေါ်မှာလွန်နာရှိလဲဝန်နာမိပဲတောင်းပန်ခဲ့နောက်ဆိုငါကိုလာပြီးတော့မင်းသက်သာပဲမဆက်ဆံနဲ့စိတ်ကြိုက်ပေးခံတာငါမှရင်ခံစရာအကြောင်းတော့မရှိဘူးမင်းအပင်မကြောက်ပေမဲ့အပေါက်မကျတာတော့ငါအံ့ဩတယ်မင်းကုန်နေတဲ့ဖိုးကြီးရဲ့သားသမီးတွေကဝိုင်းပြောကြမှာမကြောက်ပဲနေဆက်ခါတွေ့ညစဉ်တိုင်းပဲဆွဲကြာလာရင်မင်းလဲအေးဖိုးရဲ့သားကောင်ဖြစ်တော့မယ်ကြည်တာရှောင်းမင်းပါဇက်တွေညောင်းအောင်တော့လည်းမမုတ်ပေးပါနဲ့ဖုတ်လေးသာပြဲပေးလိုက်ပါဒါတွေကငါစေနာမင်းပင်ပန်းမှာဆိုလို့အေးမင်းပြစ်ခါသွားလဲငါကလီးပဲဘယ်တော့မှစောက်တင်မကြည့်တဲ့ငါအတွက်အေးစေးပဲမတိလို့ငါကမေးခြင်းနဲ့မိမတွေမှာအပေါက်တွေကဘယ်နှပေါက်ပါလဲအေးဒါဆိုရဲ့ကိုအချင်းတွေကိုသိဘာမှစောက်ပွင့်တွေကိုင်မနေနဲ့ဖေလို့မှဖားတယ်မှရဲ့နေကိုငါချစ်တယ်ပြောတာလှုပ်ချင်လို့ကိုဟုတ်တယ်မတင်နဲ့အဖုံးမှာပါတဲ့အမွေးပန်းပင်တဲ့တူတဲ့လူတွေသိနေတယ်ငါလဲကြဘာလို့ထွက်ခါပြေးလဲဘာလဲငါကနီးသေးလို့လားဒါဆိုရင်တစ်ဖို့ထိုးပြီးမင်းကိုလို့နိုင်နေနေရောက်ရင်ပြန်ဆုံကြမယ်လို့တွေဆိုနေခဲ့တဲ့မန်ဒီကချိုးကဆိုရင်မင်းတို့သိတာအခုလာပြီးတာမျိုးတို့လမ်းကျုံနဲ့စောက်ကောင်မတွေညင်တို့ပဲမောသွားမယ်စောက်ကောင်မတွေညင်တို့ပဲမောသွားမယ်စောက်ကောင်မတွေညင်တို့ပဲမောသွားမယ်စောက်ကောင်မတွေတောက်ကောင်မတွေတောက်ကောင်မတွေတောက်ကောင်မတွေ